ဒီနေ့ကရင်ပြည်နယ်နဲ့အခမ်းအနားမှာရိုးရဒုံရင်ပြန်မွေးဝင်အသင်းတွေနဲ့လာနေတယ်လို့မြို့ကန်တွေကပြောကြပါတယ်။ခါတိုင်းနှစ်တွေတုန်းကတိုက်နယ်တစ်ခုကိုအသင်းသင်းစီဝင်ပြိုင်လေးရှိတာကြောင့်လွန်ခဲ့တဲ့နှစ်ပေါင်း20လောက်ထိနှစ်စဉ်ဝင်ပြိုင်တဲ့အသင်း30လောက်ရှိခဲ့တာပါ။ဒီနှစ်ဒုံရင်အသင်းတွေနဲ့လာတာဟာရန်ပုံငွေအခက်အခဲနဲ့ကြိုတင်ပြင်ဆင်မှုအားနည်းတာကြောင့်လို့ဒုံရင်ဆရာတို့ကအခုလိုပြောပါတယ်။သူတို့ကလည်းဘတ်ဂျက်မှမရှိတော့ဟိုဒီအသင်းဖက်ကရှိတဲ့ငွေလေးနဲ့ပဲတက်နိုင်ဆုံးကျိုးစားပြီးတော့လုပ်တယ်ဗျဒါပြည့်ပြည့်စုံမှုမရှိဘူးပေါ့လေအမှန်ဆိုရင်တကယ်ဟိုပြည်သူတွေအနေနဲ့ဒါအများကြီးဒီပြကန်းတွေမှာသူတို့ကအများကြီးဥစားဟိုကြည့်ရှုလို့ရနိုင်တဲ့အနေနဲ့ရှိရမယ်လေဒါအဆင်မီမီလေးဖြစ်ဖို့လိုအပ်တယ်ဒါပေမဲ့တစ်ဖက်ကဖတ်မှုတွေပါတယ်ကမရှိတော့ဖြစ်တယ်လို့ပဲလို့တော့ကင်ပြည်နယ်နေဖြစ်ပြီးတော့ကင်ဟောစားပေါ့နော်အကြီးရပိုင်းဆိုင်ရာပြကန်းတွေကဒါဟိုခရီးကစားစရာလေးတွေဖြစ်နေတော့အမဖြစ်တဲ့နေရာတွေပါကရင်ပြည်နယ်နဲ့အခမ်းအနားကိုနှစ်စဉ်ကရင်ပြည်နယ်အစိုးရကဦးစီးကျင်းပတာဖြစ်ပြီးကရင်ရိုးရာစာပေရင်ကျင်းမှုတွေကိုလည်းအရင်နှစ်တွေကပြတ်တလေးရှိပါတယ်ကရင်ရိုးရာဒုံအသင်းသတင်းမှာလူ60လောက်ရှိပြီးသတင်းပြိုင်ပွဲဝင်မယ်ဆိုရင်ကျပ်ငွေ300ကျော်ကုန်တယ်လို့သိရပါတယ်တကယ်ပတ်ကားပေါ့နော်အစင်မီနဲ့တော့ဆိုရင် main လေးမှာအစိုးရအနည်းဆုံး100လောက်ရှိတယ်ကျွန်တော်တီဝိုင်းပါဝင်ဆိုရင်အပန့်ပေါ်မှာလည်းအယောက်20ကျော်တယ်အလုံးက50နဲ့6-59လောက်ရှိပါတယ်။တလားလေးချိန်မှဆိုရင်စီမီနဲ့တော့တုံးနေတယ်။တကယ်လို့ကျွန်တော်တို့ကဘယ်လိုပြောမလဲကျမ်းမာရအစတောင်းလို့ရတဲ့ခါကျတော့ပုံကြစိတ်30-40အထက်မှာရှိပါတယ်ခင်ဗျာ။အခုကျွန်တော်ဒီနေ့တင်လာတဲ့နေသားဆိုရင်300အထက်မှာရှိပါတယ်။တစ်ချိန်တည်းမှာလည်းအင်းနင်းချင်းနိုင်ငံတွေမှာအလုတ်သွားရောက်လောက်ကိုင်းနေကြတဲ့လူငယ်တွေများလာတာကြောင့်ဒုံရင်အသင်းအတွက်မျိုးဆက်တဲ့လူငယ်တွေရှာရတာခက်ခဲလာကြောင်းဒုံစီယာတို့ကပြောပါတယ်။ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်နန်းဆွေဟွာကလည်းကရင်ပြည်နယ်နေ့မှာဒုံရင်အသင်းတွေပြိုင်ပွဲဝင်လာနေလာတဲ့အတွက်စိတ်မကောင်းဖြစ်မိတယ်လို့ဆိုပါတယ်။ဖြစ်စီချင်တာကတကယ်ဆိုရင်တော့ဘောနော်ကျွန်တော်တို့ကရင်ပြည်နယ်အစိုးရပါပြီးတော့ပန့်ပိုးပေးမယ်ဘောနော်။သူကကရင်ပြည်နယ်အစိုးရအနေနဲ့ကတော့ဟိုဟာငွေအားအနေနဲ့ပန့်ပိုးရမှာဘောနော်။ကရင်လူထုအများကြီးပါလာအောင်ပေါ့အခုကရင်ပြည်နယ်နေ့အတိုင်းအတာကိုကျွန်မကြည့်လိုက်တဲ့အခါမှာဘောနော်။တပြေးပြင်းနဲ့ဒီရိုးရာရင်ကျိမှုဒုံရင်အကပြိုင်ပွဲလေးရပါဘောနော်။ဖြစ်ဖြစ်တပြေးပြင်းနဲ့နေလာတာကိုတွေ့ရတယ်ဘောနော်။ဒါကတကယ်ဖြစ်တင်တာကဟိုများလာရမှာပေါ့နော်အဲ့တော့ကျမတို့ရဲ့ဟိုကရင်တိုင်းသားတွေဘက်ကပဲလူအလာလားအစိုးရဘက်ကလူအလာလားတော့ကျမမသိဘူးပေါ့နော်ဒါပေမဲ့တပြည်ပြည်နင်းလာတာကတော့ဟိုစိတ်မကောင်းစရာဖြစ်ပါတယ်ဒီနေ့ကင်ပြည်နယ်နေ့အခမ်းအနားကိုနိုဝင်ဘာလ9ရက်နေ့မှ17ရက်နေ့အထိကျင်းပခဲ့တာဖြစ်ပါတယ်ရှင်